ဒီပလဲဝါမျိုးနဲ့ထေးကကလရာမြစ်ရဲ့အထက်ပိုင်းမှာတည်ရှိတဲ့ဒီဒရွန်အိုင်စခန်းကြီးကိုကျွန်တော်တို့ဒီလွန်ခဲ့တဲ့နိုဝင်ဘာလ7ရက်နေ့ကလေးကထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်တယ်ဗျဒီစခန်းကိုကျွန်တော်တို့ဒီ21ရက်ကြာထိုးစစ်ဆင်တိုက်ခိုက်ပြီးတဲ့ဒီအချိန်ပေါ့နော်ဒီဒီဇင်ဘာလ4ရက်နေ့နေ့လေတနာရီ6မိနစ်မှာတော့ကျွန်တော်တို့ဒီအပိသရှေမုံတိုက်ခိုက်သိမ့်ပိုက်နိုင်ခဲ့တာဖြစ်ပါတယ်ဒီစခန်းကတော့ဒီပလဲဝါရဲ့အထက်ပိုင်းမှာရှိတဲ့ဒီအကြီးဆုံးစခန်းလေးဖြစ်တယ်ဒီဟိုရဟယင်ကွင်းနှစ်ခုပါတဲ့ဒီအခြေချစစ်ဗျူဟာတစ်ခုလေးဖြစ်တယ်ဗျဟိုဒါကြောင့်မို့လို့ဒီစည်ရည်ရအရေးပါတဲ့စခန်းတစ်ခုဖြစ်တယ်လို့တော့ပြောနိုင်ပါတယ်ကျွန်တော်တို့21ရက်ကြာထိုးစစ်ဆင်တိုက်ခိုက်နေတဲ့ရက်တွေမှာဒီရန်သူဘက်ကတော့ဒီလေကြောင်းပစ်ကူလက်နေကြီးပစ်ကူအများအများအသုံးပြုပြီးတော့မှခုခံကာကွယ်ခဲ့တာရှိပါတယ်ဆိုတော့ဒီတိုက်ပွဲဟိုအကြီးကြီးပြင်းထန်တဲ့ရက်တွေမှာရန်သူဘက်ကနေပြီးတော့ဒီဓာတုငွေတွေပါတဲ့ဒီဘုံတွေအုံပြူတိုက်ခိုက်ခဲ့တဲ့ဟာတွေရှိပါတယ်เนาะဒီလိုမျိုးပြင်းပြင်းထန်ထန်ခုခံနေတဲ့ကြားကပဲကျွန်တော်တို့တပ်ဖွဲ့တွေကဒီစခန်းကိုကျွန်တော်တို့ရအောင်သိမ့်ပိုက်နိုင်ခဲ့တာဖြစ်ပါတယ်ဟိုဒီစခန်းကိုသိမ့်ပိုက်တဲ့အချိန်မှာတော့ဒီရန်သူအလောင်းတွေเนาะလက်နေခရမ်းတွေဟိုစစ်သုံးပန်းတချို့ဖမ်းဆီးရမိတာတွေဟိုဒီအရာတွေတော့ရှိတယ်ဗျ